Beni kana ağzı liu zamula gashiye. Nefen neci miyav zizad guha huye. Konuya diya zagan dudya ne diya bana. Omaya. Tada nefen vaya. Dozen ni çoğun. Çoğu laro. Anı cek gitu miyada. Hello, Mimi, you do it. Yes, I did not want to be in ya. A soul model. She needs a gallop on good or long. I'm going. I've been met, father, as would have pretty, pretty, pretty with her. I've been long enough, but where she needs me. Yes, I was home, mother, Cosima, the young money pinya. Machine, Cosipo. ตางนาสุดาซูมาบ่พี่มามาจ้ะอะเมมะกะพะยารุเสดีบะรุจ้องกังยะฮังจะเรียนจุบเปียนมามาครับครับจุบเปียนอะเนตารานาตางนาตีละหน่อยพี่มามาจ้ะเออกูสิกูสิมาร้อเมษะเปียซูมาร้อไล่นายกายรอวะสิกะมุเนปัดเลยบิซะซูมาซะเลยอุซาตามาปอปาลาอะกะรนา အခုလိုအလုံးကိုမလုပ်ဘူးဆိုတော့မိမိတို့ခံကျင့်တယ်အဲ့ဒါဆောက်ရှောက်ထိန်းသိမ်းရင်တိလသာနာကိုယ်စီမှာရှိတယ်ရှိပါတယ်တကူကျိုးတွေ့ပါပါဗျာမြတ်စွာဘုရားသာသနာလုံးလို့ဘလို့တွေ့ကိုယ်တွေ့ပါဘုရားကိုယ်တွေ့ကိုယ်ကျိုးတွေ့အဲ့ဒါတမာရိကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒီအဆုံးမတိုင်းလိုက်လာပြီးတော့စိတ်ကြိမ်သက်အောင်ထိန်းသိမ်းဆောက်ရှောက်အဲ့ဒါလိလလေးကျင်တမာရိလာနာကိုယ
红龙马皮在就那阿龙里，古地也不要说的，皮人变成了毛。娘那我要来点阿头的，别人拿了过什么行？妈妈，咱过酒的。妈妈姐，过酒多过从妈的，大那妈，我有几亩看有亩呢，那我有几了，给咱那路过路钱啊，路那样把人家过来他，过着过高富。妈妈姐。你那个那漏漏的有啥？就是一直拿出来，下面也漏嘛些。这个我知道，那是不是？妈妈姐，刚没的那说老干，稍微你一段，前下回家。前下吧。刚没的，后面的那说老婆高山一段前下。我干了姐。不会等他。别嘛是一直拿出来有啥啊？老婆高老，没面目，没人面老见出来，让他变一段下。妈妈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 没有把人过来了，别嘛是闲的呢。当时他不啊，别急出来，他漏了呗。别嘛是也没老闲，我来下来。妈妈，这一天嘛，刚回的那不回的那时候啥啊？没他干了，没有嘛，我说下葫芦下。别嘛是闲的那时候啥？当时那都给我下了呀。妈妈，当时那都在那来呗，没有进来漏的把人给他我们给下了没有？不要不要，露面是我记得。你们服了，没有这种没想不会给我的路哎。妈妈姐，中央下的说过那么三路哎，是吧？过多故事也放不定，俺过啊，那条路过下站也，叫他过多呀，就是一个方面嘞。接着地方嘞呗，假如我是看他嘛，这一回嘞，俺那个咋不呀？妈妈姐，他俺面子上光。妈妈姐，当然不老实实，没有这种做个。所以能对没那个嘛对没别人没有别人老小母的他一句啊别人干你把人物的不了别人把你不管那个大不要你那么那么你那那么我不顾那那么么的那把他比那把他的那无理中其他路那我那个族人那我的亲妈对没别俺们是妈妈姐，
အဲ့ဒါကိုမတော့မဆုတ်တဲ့လုံလောက်ကြီးရမယ်ရေဆိုင်တိုင်းကိုထိုးစားပါဘုရားဟုတ်ပါဘူးအဘဒနာပတ္တိယမရောက်သေးတဲ့အစဉ်တန်းရောက်အနတိကတ္တအဓိကပါယမရသေးတဲ့တရားရောက်အသေစိကတ္တသေစိကရိယာယမျက်မှောက်မပြုရလေတရားမျက်မှောက်ပြုနိုင်အောင်ထိုးစားပါကတ္တပါဏိပိစအဲ့ဒီတွေ့မဲ့ဘေင်္ဂါကားဆိုတာဘာလဲဆိုရင်တဲ့ဣဒဘိခွေဘိခုဣတိပရိသေစေကတိသာသနာ့တွင်ကြုံမှုသာသနာ့လို့လုပ်တဲ့ပုဂ္ဂိုလ်ဟာဒီလိုစဉ်းစားပါလေအယံခောဣဒဟိဒါရောယုဝါသူတုကာလကေတာပဋိနေယုမနိနာသမနာကတောရာဟုအသိပညာနဲ့ပြည့်စုံတဲ့အရွယ်ကောင်းမှဖြစ်တယ်ဟုတ်ပါပါဗျာအဲ့ဒီအရွယ်ကောင်းဖြစ်နေတဲ့ဥစ္စာဒီအချိန်မှသရတရားလည်းရှိတယ်ငါပါဒနာကိုလည်းသက်ဝင်ရုံကြည့်တယ်အဲ့ဒါမြတ်စွာဘုရားအဆုံးအမကြီးငါရဲ့သံဃာပြည့်ရည်ဆိုတဲ့ဥစ္စာအတွက်ယုံကြည်လို့အဲ့ဒီဥစ္စာငါဒီရခုလိုအဲအသိပညာလည်းရှိဆုံးသရတရားလည်းရှိဆုံးအဲ့ဒီအချိန်မှာငါအားထုတ်ပါမယ်ဟောဒီခောပါဏသောသမီးရောဒီအချိန်မျိုးဟာနောက်မတွေ့ဘူးဖြစ်ပါဘူးဥမာပါဆိုတော့ကိုအူအသက်30မှာတွေ့ရဆိုရင်နောက်32နှစ်လောက်မှာသိမယ်ဆိုရင်ဒီဥစ္စာတွေ့နေကြတယ်ဖြစ်ပါဘူးတနည်းတော့လေအဲ့ဒီအချိန်ရမှာဖြစ်တဲ့သရတရားမိမိတို့ယုံကြည်မှုအဲ့ဒီဥစ္စာနောက်တစ်ခါမှဒီသရာတရားဆိုခိုင်မာနေပါမယ်လို့ဘာမှခံရမရှိဘူးရှိပါဘူးတစ်ချိန်မှပြတ်တယ်နော်ဟုတ်ပါဘူးဟောဒီကောပဏသောသမီးရောအဲ့ဒီလိုအချိန်မျိုးဒီတဲ့ခုအချိန်ပဲတဲ့ရန်ဤမကံသရာဟုတ်တယ်နောက်တစ်ချိန်မှဒါတော့ဇာတိယသရာတန်တိကဆိုတဲ့ခန္ဓာကိုယ်ရထားရင်တစ်ပြေးပြင်းနဲ့ခေါင်းပြန်လိုက်ပြက်လိုက်ခေါင်းပြန်လိုက်ပြက်လိုက်နဲ့တစ်ပြေးပြင်းနဲ့ရင့်နဲ့ဦးရဲဆိုတော့တွားတာဟုတ်ပါဘူးသာဒီခန္ဓာပရမတ်တွေထူတာနော်မှန်ပါဗျာ။သွား။ကိုကအပြင်ဘက်ကခန္ဓာစာပါဠိစာဆိုတဲ့စာကြည့်ချင်းသွားကြည့်ချင်းတွေ့ပါဟာဦးပြီးလို့ဆိုပြီးဖြစ်တာ။အဲ့ဒီလိုမဖြစ်ခင်အထဲမှာပြောင်းလဲမှုတွေအများကြီးအသေးစိတ်တွေလုပ်တာ။ဟုတ်တယ်။နောက်တော့ပါသမေကနည်းနည်းညီချင်းကြုံတော့ဖြစ်တာနေပြီးဟွာဟွာရနေပြီးလို့ဖြစ်တာ။တဖြည်းဖြစ်လာ။အဲ့ဒီလိုဖြစ်မှုဆိုအထဲမှာထောက်ပြန်ပြောင်းလဲပြည့်စုံမှုတွေဘလောက်ပြင်ဆင်ပြီးတော့အစားထိုးလိုက်တယ်ဆိုတော့ခန္ဓာကိုယ်ရှုကြည့်တဲ့ပုံကိုတည်ဟုတ်ပါပါဒီလိုဖြစ်တာမျိုးနဲ့ဖြစ်လာတာမဟုတ်ဘူးပါပါတဖြည်းဖြင့်ဖြစ်တာအဲ့ဒါဟာတဲ့နောက်ဇရာတရားဒီသုတိတာတွေ့ထိနေတယ်ဇေယနာဟောပနဲ့ဇရာယဘိဗုဒိနာရင်းရုံဦးမင်းရဲ့ဇရာတရားနှိမ့်ဆက်လာပြီဆိုရင်နဲ့မိမိတို့ဟာဇရာယဘိဗုဒိနာနတ်သူကဗုဒ္ဓနာသာသနာမနတိကတော်ဒီအလုပ်တတိပထာအလုပ်ကိုတတိမပြတ်ကပ်ပြီးလုပ်ရမှုဥစ္စာတတိချွေရနဲ့သရာတရားဖြစ်လာရင်ဘာနဲ့လုပ်မလဲ။တောက်ခရပြောသွားနော်။မှန်ပါဗျာ။ဘာနဲ့လုပ်မလဲဒီဥစ္စာ။မြတ်စွာဘုရားသာသနာလုပ်မှာဆိုတဲ့အလုပ်ကိုဘုရားနဲ့မြတ်စွာဘုရားသာသနာအဆုံးပါတော့မနတိကတော့တလုံးလုံးချင်းကနတ်တုပ္ပရာမလွယ်တော့ဘူး။မလွယ်ပါဘူး။အခုနေဘဲတခါတည်းအသိပညာနဲ့ဘာနဲ့ယုံကြည်မှုနဲ့မှပြည့်စုံဆုံးကျမ်းမာတော့အဲဉာဏ်ပညာလက်ချက်တော့ယုံကြည်မှုလည်းအားကောင်းတော့ကျိုးစားထားပါလေ။မှန်ပါဗျာ။အင်းတော့သိလို့တိုက်တွန်းချင်ပါလေ။မြတ်စွာဘုရားဒါအနာဂတပညာတော်နဲ့မြင်ထားတာနော်။ဟုတ်ပါဗျာ။နောက်တစ်ချိန်မှာမင်းတို့မုတ်ထတွေ့မယ်တဲ့ဒါ။တွေ့ပါဘော။အဲဒီဥစ္စာကိုဖြစ်မဲတဲ့။အဲဒီတော့ဘုရားမသောဘောရမောအာဂစ္စတိအာနိတောအာဃာ။နောက်တစ်ချိန်မှာမင်းတို့မနှက်သက်အပ်တဲ့မကြိုက်မနှက်သက်တဲ့မလိုလားအပ်တဲ့ဇာတိရားဒီမုတ်ထဖြစ်လာလိမ့်မယ်။ဒီတော့ဒါတွေမဖြစ်ခင်ခန္ဓာပရိကိစ္ဆေဝဝိရိယအာရဝခန္ဓာဟုအဟံဃာတိပရိကိစ္ဆေဝဒါမဖြစ်ခင်ကြိုးကြိုးတင်းနေရှိဥစွာဒါလဲဝိရိယလုံးလောက်ဝိရိယဟောအာရဝမိအာထုတော့အာမရသေးတဲ့တရားရအောင်ဟာအတိညာဉ်မဖြစ်သေးတဲ့ဥစွာဖြစ်အောင်တော့ငါကြိုးစားအားထုတ်ပဲဒီလိုအရှင်ရွယ်ရှိတော့ဟုတ်ပါဘူးတရားတရားအားကောင်းတော့ကျမ်းပါရင်လည်းပြည့်စုံတော့မို့လို့ဒါတွေလုံးဝဆိုတော့လုံးပါတဲ့ဒီလိုလုံးနေရင်နဲ့တရားတရားနှိမ့်စေလုံးနေရင်လည်းရေတော်ဦးမင်းနဲ့ပြောရောက်လာတယ်ရောက်လာပါရောက်လာတော့လက်တရားအလေးချင်းရထားတဲ့အတွက်စိန်နကောပိခါလုံးဝရိတောင်းဦးရောလို့အစိမ်းကရတော့ရရှိသွားနိုင်တယ်မှန်ပါပါကျွန်တော်သတိပ္ပာလုံးဟုတ်ပါပြီမပြတ်အားထုတ်တဲ့ပုဂ္ဂိုလ်ကတကယ်မပြောင်းဘူးဆိုတာသတိကောင်းတော့ဟုတ်ပါတကယ်ပြောင်းလို့ဆိုတာသတိချွတယ်သတိချွပါတယ်ဒါသတိရဲ့လုံးကိုလေ့ကျင့်သွားတဲ့ပုဂ္ဂိုလ်ကသတိကြီးလည်းပဲပြတ်စွာပြားပြောတယ်လုံးနေမှာလေလုံးနိုင်တယ်လို့တော်လည်းပဲဒီဒီလိုမဖြစ်ခင်ကနေကြိုတင်ပြီးရှာတော့အဲ့ဒါမှအရှိန်နဲ့သွားမယ်ဟုတ်ပါပါဗျာ။ဦးတော့မှသွားလုံမယ်ဆိုတော့တတိချိုရင်မြင်မရဘူး။ကျေလို့တော့နေစကားနေအများကြီးသွားတယ်။
တို့ရမျိုးစုံတဲ့ကြီးမှာခန္ဓာကိုယ်တစ်မျိုးတည်းမှတခြားတစ်ပါးတွေဘာမှမဟုတ်ဘူးဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်ဟောတယ်လို့သီတိနာပြီးရုပ်ပတိကြီးနေဖောက်ပြန်တာအုံနေနာပြီးရုပ်ပတိအရိလေးပြောင်းလို့ပဲအဲ့ဒါလုပ်တယ်သက်ရှင်းဆိုင်ဆုံး85နဲ့အဲ့ဒီကဘုန်းကြီးအဲ့ဒီအပွားကြီးမသိဘူးမသိဘူးဒါအရက်ထဲမှာနေတော့အိမ်မှာနေတော့ပူရရေးတာတောက်တာတင်းတာကြီးမတွေ့ဘူးလားတွေ့တယ်အဲ့ဒါကိုဘယ်လိုမှလဲပူရရေးတယ်တောက်တယ်တင်းအခုအဲ့ဒါပူရရေးတော့အခုမတွေ့ဘူးလားတွေ့အဲ့ဒါအသိလေးပြောင်းပြီးတော့သတိထားပြီးတော့ပေါက်ပြန်တယ်ပေါက်ပြန်ပြောင်းပြီးရုံပဲတွေ့တာကြီးတူဟုတ်ပါဘူးနားလည်အောင်ပြောတယ်ဟဲ့နောက်တစ်ခါမေးစစ်ရမသိဘူးသတိထိုးတယ်မကောင်းဘူးမကောင်းဘူးအဲ့ဒါဟိုပါဟိုတစ်နှစ်ကတော်တော်ကြာပါပြီမဲကျုံးမှာတော့တယောက်ကိုယ်ကြည့်တယ်90လင်းနဲ့ဘိုးကြီးဒါဟာတော့အသက်အရွယ်တန်းကြီးပြီဘယ်မှာအားထုတ်ဘူးလဲဘယ်မှာအားမထုတ်ဘူးဒါပေမဲ့ဒီလိုမှအသက်ကြီးတဲ့ပုဂ္ဂိုလ်ကဟိုနေဝင်ကနီးမှသဘာလှနဲ့လူလို့ခဏခဏမှုပေးတော့ဒါမှတော်တယ်မန္တကလာနာတဲ့လူကိုအဲ့ဒီလိုတော့မရဘူးမရဘူးအဲ့ဒါအသက်ကြီးပြီစူးစမ်းလို့ကိုယ်အားကိုမတရားဒီတရားပဲသိပုံတူကနီးနေပြီဘာဝဉာဏ်နဲ့ပြောပြီးတော့လောက်တော့သူလည်းလောက်တော့ဖြတ်မြန်တယ်ဒါလောက်ကအဲ့ဒီဘိုးကြီးအကုန်ရတယ်ဗျာဟာဟုတ်ပါဗျာကောင်းလားအဲ့ဒီကကြီးွားဆိုရင်တတိယမရတော့ဘူးတော့ချွင်းပြီပါနေတော့တယ်အဲအခိုင်သိအားနဲ့ပါအဲ့လိုဖြစ်တယ်ကြောင်မြတ်စွာဘုရားအဲ့ဒါကိုဒီလိုမဖြစ်ခင်နဲ့ပဋိကိစ္စရောကတန်းဝိရိယအားပါจุจุတင်နေจุจุစသရှာဖွေထားဒီလိုရှာဖွေထားလို့မပြတ်မပြတ်သူ့ကိုတတိပြီးသွားမယ်ဆိုရင်ဦးသွားလင်းပဲမန္တာကိုလုပ်ရရတယ်ခန္ဓာရုပ်တည်သွားတာဟုတ်ပါဗျာအဲ့လိုတရားမစုံမြတ်စွာဘုရားပထမအနာဂတဘယောဟောတယ်။နောက်ဒုတိယတစ်ချက်အာဟောဣတရိအဘဘရောအဘတေဘောသမဝေဘာကိနိယကနိယသမနာဂတောနာတိတိသာနိသုနာမဇ္ဈိမဗရဏခမယ။ငါဟုကျမ်းမှာရင်ကောင်းဟုတ်လား။ကျမ်းမှာရှင်းတဲ့ပြည့်စုံ။ဒီအလောက်ကလည်းပဲသရအဘဘရောအဘတေဘောဆိုယောဂီအားထုတ်အောင်ဗရဏိယအင်္ဂါ၅ပါးပါ။တပါးပါဝင်တော့။မကျမ်းမှာတဲ့ပုဂ္ဂိုလ်ဒါတရားလို့လည်းရပါမလို့တောင်းမခံဘူးဘုရား။ဟုတ်ပါဗျာ။အဲကျမ်းမာရင်လည်းပြည့်စုံလို့ရင်းနဲ့အဲ့ဒီပုဂ္ဂိုလ်ကငါ့ကိုကျမ်းမာနေတော့ဒီတရားကလည်းပဲမကျမ်းမွန်ပါဖြစ်နေပါထလို့လို့မရဘူးမရဘူးအဲ့တော့ဘူးကျမ်းမာရင်လည်းကောင်းလို့ပြင်လို့ငါပြည့်အောင်လုပ်ကားမှာပဲလို့ဆိုပြီးတော့လုပ်ပါတယ်ဟောဒီခေါပနဲ့ပေါ်တယ်မျိုးအဲ့ဒီလိုကျမ်းမာနေတဲ့အချိန်ကဘူးအချိန်လေးနဲ့ဟုတ်ပါဘူးနောက်တစ်ချိန်ပြောမရဘူးမရဘူးမနဲ့ဖင်ကဘာဖြစ်မှဆိုလို့ဆိုမသိဘူးမသိတော့ဘူးအဲ့လိုဒီလိုဖြစ်လာမဲ့အတွက်ကျမ်းမာခြင်းနဲ့ပြည့်စုံတဲ့ချိန်ကဘူးအချိန်အခုချိန်မှာအားထုတ်ထားရင်လေဟောဒီဘောပါလာတော့လို့ဒီချိန်မှာမိမိတို့အပဒလပတ္တိယမရောက်သေးတဲ့အထင်တန်းရောက်အောင်အနာဂတိကတ္တလာဒီကမာယအဲမရသေးတဲ့တရားရအောင်မျက်မှောင်ပြုရသေးတဲ့တရားမျက်မှောင်ပြုရအောင်လုပ်ပါတဲ့နောက်တစ်ချိန်မှာဆိုရင်ယံဣမကယံဗျာတိပုတိနောက်တစ်ချိန်မှာဒီရောခန္ဓာရှိတဲ့အတွက်အနာရောကနှိမ့်စက်ဖို့လာလိမ့်မယ်ဒီခါမှာဟုတ်ပါဘူးဖြစ်လိမ့်မယ်တဲ့အဲ့လိုဖြစ်လာတဲ့အခါကျတော့မိမိကအလေးကျင့်လုပ်ထားတော့အကဲအလေးကျင့်မလို့ဆိုင်နတုကရာဘုရားနာသာကနာမနတိကာဒီတရားလေးကျင့်အားထုတ်မလွယ်တော့ဘူးမြတ်စွာဘုရားဆုံးတာတဲ့တော့ခုကနေပြီးတော့လှုပ်ခါရင်းနဲ့နောက်ဒီခန္ဓာရှိလို့အနာနှိမ့်ဆက်တဲ့ဓာတိကြီးနှိမ့်ဆက်ပေးမယ်လို့အဲဒါခါသူဝိရိဒံခြံရတာယောဂအနာဖြစ်ရင်းနဲ့အဲ့ဒီမှာခန္ဓာရှိတတ်ပါဟုတ်လားဟုတ်ပါဗျာမနေ့ကအနှင်းပြောတဲ့ဥစ္စာမျိုးလို့တကယ်သိဟုတ်ပြီကွာတွေ့တဲ့ခါကျတော့ကိုလေ့ကျင့်ထားတဲ့ဒီခန္ဓာအကြောင်းဟုတ်ပါဗျာသင်္ခါရနည်းလို့ဒီခန္ဓာပြရတဲ့ဥစ္စာပဲဒီမှာကြည်ညက်ထားရင်ဘာမှကြောက်ရမှာမဟုတ်ကြောက်ကြည့်ပါတော့ဟုတ်ပါလားဟမ်မြတ်စွာဘုရားအာမခန္ဓာနော်မောကပိသနာသမတိကမယဆိုရင်ပူဆိုးခြင်းငိုသွေးခြင်းကိုယ်ဆင်းရဲစိတ်ဆင်းရဲဒါလိုပြောပြရမယ်သင်္ခါရနည်းကိုပြောတာဟုတ်ပါဗျာအခုလက်ငင်းလက်တွေ့ကြကြလေ့လာတဲ့ပုဂ္ဂိုလ်တော်တော်ကြီးခန္ဓာအကြောင်းသိထားမှာဆိုရင်မောကပိသနာတွေ့လောကပရိသဝတွေ့တယ်ဥစ္စာညာတိပြလားဆွေမျိုးပြပြီးရင်ဖြစ်တတ်တယ်ဒေါသပြလားဥစ္စာပစ္စည်းပြစီရင်ဖြစ်တတ်တယ်ရောဂပြလားအနာရောဂနှိမ့်စေရင်ဖြစ်တတ်တယ်သီလပြလားဘူဇင်းတရားပြစီရင်ဖြစ်တတ်တယ်ဒိဋ္ဌိပြလားကိုယ်အယူအဆဆွေရင်ဖြစ်တတ်တယ်ဒါပြလို့ကတရားငါပါအဲ့ဒါဒီနဲ့ကျုံလာရင်ဒီဥစ္စာဒီဟာဟုအာထုတာတဖို့ကခန္ဓာသဘောကိုသိတိုင်းခန္ဓာရင်ရှိသွားတယ်ဟုတ်ပါမပင်နိုင်သေးဘူးနော်ဟုတ်ပါတယ်မပင်နိုင်ဘူးသေဟာနည်းကြတော့အဲ့ဒါကျုပ်ဘူးကိုယ်ကိုယ်နဲ့တိုက်တွေ့တဲ့သောကပိတူဟောညာတိပြဿနာမျိုးဘောကပြဿနာမျိုးမဟုတ်ဘူးညာတိပြဿနာဆိုတော့ကိုမတပါဆွေမျိုးအပြင်ပဲသူသေလို့ပါလို့ညာလို့အေးကိုပြ
ဟုတ်ပိုးကိုခါမယ်ဆိုကဟုတ်ပါအဲ့ဒါလွန်မြောက်နိုင်ပါမလွန်မြောက်နိုင်အဲ့ဒါနေပြီးခြိုက်တာအန္တရာပတိလူကျော်ပြန်သွားပါမှန်ပါဗျာဒီဘတရားအခါလှုပ်ထားမှဆိုရင်အဲ့ဒါနောက်တစ်ခါမှတည်းဒီခန္ဓာရရင်တော့ဗျာဒိယကျင်းပြီနှိမ့်တယ်ဖြစ်ကြပါဟုတ်ပါဟုတ်ပါပါဗျာဒိယကျင်းနှိမ့်တယ်ဗျာဒိဆိုအလာရောဟုတ်ပါဗျာကိုယ်သိပဲရောဘာဖြစ်လဲမသိဘူးမသိပါဘူးဘာရောကတော့မသိဘူးသုံးတစ်ခါတည်းဟိုပါကျားတို့တီဗီဆိုရဆုံးလားရောကဖြစ်တယ်ဟိုမနေ့ကဟုတ်လားဟုတ်ပါဆရာဖြစ်တယ်ဒါဟိုရရှောက်ပြီးတော့ဟိုပါဥပ္ပဘူးလို့လည်းဟိုပါတော်နေဒီမှာတော့ယောဂဆက်စီပါပါညံညံလို့ညိုးစုံလို့တော့ကြောက်မှဖြစ်လာ။ကိုယ့်ကိုကြွလိုက်။ငါဒီယောဂနဲ့မသိဘူး။ဟုတ်ပါပြီ။သိပဲယောဂတော့ကိုမသိဘူး။မသိပါဘူး။ဟုတ်လား။ဒါနဲ့မသေးတာတော့သေးကြတယ်။ဟုတ်လား။ဒါပဲမယ်လို့ဒီပြင်သိပဲယောဂတစ်ခုကတော့ရှိ။ရှိပါရဲ့။သတ္တဝါတိုင်းခန္ဓာရတဲ့သတ္တဝါတိုင်းပါရှိ။မှန်ပါဗျာ။ဒါဒီယောဂတစ်ခုပြောက်တာနဲ့ငါတော့ဖြစ်ရင်အမှန်လေးယောဂဆိုလို့သေးသေးတဲ့ဝါနဲ့တွေ့ပြောက်တာပဲမမှတ်ပါနဲ့။သိပဲယောဂမဟုတ်ဘူးပြောက်တာ။သေးဘောကယောဂကျတော့ဖေးဆောင်တက်လိုက်မတက်နိုင်ပါဘူး။ဟုတ်တယ်တော့ဘာတူဆရာဝန်ငယ်ငယ်နဲ့ပြရအများကြီး။ဟုတ်တယ်လား။ဟုတ်ပါဘူး။မတက်နိုင်ဘူး။သူတို့လည်းဒီယုံနာခန္ဓာနဲ့ပဲ။ဟုတ်ပါဘူး။တက်နိုင်တဲ့ဥစ္စာဟိုတဲကဟိုတက်နိုင်ပါရင်များဟိုဒီဆေးတွေထုတ်လို့တဲ့နိုင်ငံကြီးတွေကဒါခါတဲ့ဖေးသေးတော့ဟုတ်လား။ဟုတ်ပါဘူး။ဟုတ်သူတို့ကသူတို့သေစေရတာမသိတာဟုတ်ဗျ။ကြီးတယ်ပြီ။လည်းရတယ်ဟုတ်တော့ဟုတ်ပါဘူးယုံနာခန္ဓာရပဲပြောတော့မပြောလူပြားလေတီပြားလေဟောဒါရှိပါဘူးအခုမင်းရတို့ကတစ်ချိန်မှငါခန္ဓာရထားတဲ့အတွက်စိတ်မချအောင်အသေးဟုတ်တွေ့အခုအဲ့ဒီအသေးဟူအနာဟူမတွေ့ခင်ငါဒီအလုပ်တော့လုပ်ဖောင်းအသေးရက်ဆိုင်တယ်ကိုလုပ်တယ်ကဟုတ်ပါဘူးဗျာကျားတို့ဒီဥစ္စာကိုနမတက်ဆက်အသေးပြည့်စုံမှုဟုတ်ပါဘူးဗျာအသေးပြည့်စုံမှုဆိုတော့မသေးအောင်လုပ်နိုင်လို့လားလို့မေးဒါနဲ့ဘာမှမဆိုင်ပါဘူးအခုတို့ယောဂတခုဖြစ်တယ်ဆိုရင်တော်တော်သိခံတယ်ဘုမလွယ်ဘူးဒါခန္ဓာကိုယ်ကဖြစ်တဲ့ကိစ္စခန္ဓာကိုယ်ကဖြစ်တဲ့ကိစ္စဒါဘယ်လိုဖြစ်ပြီဘလူကလွတ်နိုင်တဲ့ကိစ္စမဟုတ်ဘယ်လိုထထကိစ္စအောင်းဝင်းပြီးတော့အာကျိပြီးတော့ခံလိုက်ရတယ်ခံရတယ်ဟုတ်လားဟုတ်ပါပါဗျာယောဂအနာဆိုတာဟာတခြားတစ်ခါလာတာဘုခန္ဓာထွက်ဖြစ်တယ်ဟုတ်ပါဗျာဗျာဒီကြီးဟုတ်လားဟုတ်ပါဗျာအဲ့တော့ဒီကနေ့ကျတော့အဲ့လိုထွက်ပြီးတော့ဖြစ်တဲ့ခါကျတော့အခုခံကိုကခန္ဓာကြီးမရှိရင်အဲ့ဒီမှာမောဟပြီးတော့သွားဖြစ်ပါတယ်အဲ့တော့ငါဒီအဲ့လိုမဖြစ်ခင်ခန္ဓာကြီးရှိအောင်တနည်းတော့အဲ့ဒီကောင်ရင်းဆိုင်နိုင်အောင်တရားရှာတာမဆိုအဲ့ဒါစူးစမ်းပြီးရှာပါတဲ့မြတ်စွာဘုရားသတိပေးတယ်မှန်ပါဗျာနောက်တွေ့မှကျင်းစီတွေ့မှပေးတယ်ကိုပြောတာနော်အဲ့ဒါနှစ်ချက်ဖြစ်သွားပြီနောက်တော့တတိယအနာဂတဘုရားဧဒရီကောသူဘကံသူသကံသူလမပိနာသူကရာဥဒိနာဖက်ခိနာရာပေးတော့ဟာအခုနေခါတဲ့ရဟန်းနေပြောတယ်အေးစက်လဲပြီးတော့ဆောခိုင်းတဝုံးတော့စားနေတယ်ရပါပါအခုနေကသမင်းမကတည်ဘူးပါပါဗျာနောက်တစ်ချိန်ငှက်လိုက်ပါဗျာအဲဟုတ်လားဟုတ်ပါပါအခုဆောသေးတော့ဘောတော့ဒါဒီဖိုင်ထားလीသူတို့ဘလောက်ကြီးကြီးဝယ်စားနိုင်မှငှက်ဘူးဟုတ်တယ်ပါဗျာနောက်တစ်ချိန်မှငှက်ပါတယ်သေချာပြောတယ်ရပါဗျာအဲ့ဒီတစ်ချိန်ငှက်တဲ့ခါကျတော့ဟမ်တရားတွေပါဒီဖယ်တာဆုံးတော်ဝင်လို့ဝန်တော်ကအနိုင်နိုင်ဆွဲဟာမျိုးလို့စားဖို့တော့လူတွေပြီးသွားရှာဖို့ရတယ်။ဒါကြောင့်60ချိန်ကနေကတရားအရေးခင်းတော့ကျုံဘူးတဲ့ပုံစံ။ဟုတ်ပါလား။ဘယ်ရုံးနေမှာအလုပ်ဖြစ်မှဖြစ်တော့ပဲတခါဆင်းတော့ဆောင်းရှာရတာဟုတ်ပါလား။အဲ့တော့ဒီမှာမြတ်စွာဘုရားအနာဂတ်ဖယ်အောင်မခေါ်ရတာလေ။အဲ့ဒါမျိုးလူတွေသမက်သောက်ကိုအရေးကြီးတဲ့အတွက်ဆန်ရှိတဲ့နေရာတနည်းအားတနည်းအောင်ရှာလိုက်မယ်။သွားလိုက်မယ်။ဒီတရားမလုပ်နိုင်တော့ဘူး။ဆင်းစားကြည့်သိချားကြပါတော့လည်းစားဖို့အရေးကြီးတာကိုအာဒီရသွားရှာခွေအဲ့လိုလောက်ရဲတဲ့ဒီတော့အခုနေဝဝလင်းလင်းပြည့်ပြည့်စုံစားတဲ့တော့ကိုလောက်တာဟာဘုရားသခင်ပြေးတော့ကောင်းလာပါဘာမှမတ်တတရှင်ကြရဲ့ဟိုကဘုရားခန္ဓာဝတ်ဖောက်ပြန်နေလို့သွန်းမှုရှိသေးတယ်မနေ့ကဘာချက်ဆရာချက်ဆရာမှရှိရလားချက်တော့စိတ်ကားကြီးရောက်နေပဲတရားတော်လူတို့ရောက်အောင်မရပါဘူးအဲ့လိုမဖြစ်ခင်မှာကြိုးစားမျိုးတော့ဟုတ်ဒီခေါပနာပေါ်သမီးရောဒီလိုဝောဝလင်းစားနိုင်တဲ့အချိန်ဟာဒီအချိန်ပဲပါပါဗျာနောက်တစ်ချိန်အမှခဏမရှိဘူးဘယ်ဖြစ်တတ်တယ်ဆိုရဥစ္စာပြောတယ်အဲ့တော့အဲ့ဒီအချိန်ကျမှထပြီးတော့တရားလုံးမစိုးလုံးဝမဖြစ်ဘူးတဲ့အဲ့တော့ကုရေကနေစူးစားထားရင်နောက်အတူတူဒုဝိခါပေးချုံငတ်တော်လည်းပဲဒါအများနဲ့ဖြစ်တဲ့အတွက်ကိုယ်လည်းပဲဒါတရားလုံးသွန်းပေါ်ရပြီတဲ့ဟုတ်အဲ့ဒါ၃ချက်ပြီး၄ချက်ကလူရင်းညီညွတ်တုံးပါ
这路漏了那地啥的，漏啥吧？是吧？好嘛姐，老从这些个一下的泥牛路，哦，那个说那个哪个破的巴的呀？哎，比如地下桥的巴的呀，漏都不知道漏破的巴的，破的地下来漏八万年的，好丑卡着的，这都一千路了呀。好嘛，好嘛，好嘛姐，那这些地路没偏路，还毛不住泥牛路没细，不跟牛拉的不住哎，这个没弄。我高档米厂的不离不离皮头嘛，你说啥？低高档米厂的我们是收嘛，好的标的没样的，高档米厂的，我是没说这收嘛路上没样的样的，你说这搬来着超多肉我收嘛，哎你妈的，你说这那个那么温柔的样的我，你说这收嘛路没样的不够，还要这个嘞，多过来说还要照顾了，哎你妈，搬来钱啊漏嘴，又不着多的嘛多的，钱你得多的。哎呀，但是生意也来多啊，都生意无忧，大爷，生意保证的那样的，我说生意的呀，没人不看的，路虎在地在呢，过高路都没看来，那路多来多了，那路过来，哎呀，过来多，哎你妈哪有培养呢？我培养，我培养老朋友了，都万人要，那生意路就路了，什么的，那着，这个路这个呀，在俺路那边。培养我父啊，他爹妈拿的，到了家我的，地下里走路，地下里从里往里山里要那旮旯把路铁路弄的，俺都不让我培养我父，那一段地下里啊，地里也山着，把路嘛看不牢的，路也是为毛，家里，嘛老那时候路也供你用着，他收着他，家里那人爹妈为呢，啊有的里面我老那时候，也是你干嘛的把的呀，啊公路修的有，他一段。嘿，不奶奶的爷，那也不奶，老也不奶奶。我说高速路的这家里头，这家都，那都没有房呗，培养我培养不了，嗯，没养。啊，现在都没有路培养着呢，现在多培养培养我，培养着变着了路，小么的就出了我，啊，这家里也这样，都没得了。那都不阿不就培养不了，老我培养来干嘛？都老着，都是说话。天哪，那是多干！天哪，那位阿龙在哪里住？哎，我说如果变得我看农户啊，不要没得看见了，我们看绿了，我不会有。啊，我看嘛没？那现在我不要走了嘛，到底嘛来绿我看不了，不要变装，不要钱来的，老的我那家，不要老的装嘛，装多少了？厉害，高档厉害的哪里没有？当然要骗。骗着光那么年了，还是要说这光那么年的，那么说好着的，好着。这里头那个呢，我们看，这里头李保国的分呢，培养班上的里头，培养班上我拿不上。这里头那个弄啊的，刚才我在外面，那家里也不弄，刚才上面的掐他一个，底下的没事呢，这还没弄呢，没你这种弄呢，都是我们拉没有啥，现在都没好苦，我们欠早上不是都是我的也被没好苦的，咋拉完的？你看哪，咱那国道没也来北边没路走，啊哪边路在还路拉？要说这国道不严的，拉没说到好多少天好的。比如第一年，要说这是俺们南绿洲双国道没有，你不会对，反正都快要我来说的呀。那湖都是我湖拉没说，都是我屁股往下找我不也？俺们那里不都山路呢？哎呀，没路来走，那个国道没也都说挨了好。没住来叫我表现，哎呀，匆忙的都，哎，就是拉完车，哎，那快点，快没着，没着了，好没呀，拉的，也是在广场没一行的，拉的时候好拉的，好的，拉路线的比较多啊，看着，也是在今年开的北固的这条路，啊，为你嘛，北固的嘛面不要再积极，一行也匆忙，看样没路出来，匆忙的。那条路拉着地了过来，要走嘛给我看看用，走嘛看用的，我把这拍个这没有，你把这拍个这没有说地了都把走嘛看，别这个我嘛你们那上，走那不看嘛都五路标的，这不要地了我那上我们嘞，地了路嘛走嘛看我当我信，没好地里看着走路，这帮我们撇不着，走我这撇嘛的没，那边地下头也走嘛出来，啊今天地下头的，来了来进路。家家皮的，多少皮的，不少皮的，
土地也弄，老偏地也冇，老偏地也冇，伢个跟多少个冇个，哎哎，路边那地也冇，老偏地也冇，家务都看的尽力，马上来，你说这样的，那肯定不属于好人，啊，你好多吃干的吧，哎老，你说这比如，哎老，你说这地也老，木啊，哎啦牛，啷个不能过过的，比如啥，你说这地也老，木啊老，木来行的，好玩意。好了哎，你有啥子嘞？这老外喜欢的，哎，啷个？哪里嘛多呀？你老外伢一堆，好啦。好外些。哦，有那，阿在几多？阿在咱伢几多嘞？白地阿嘛阿木头苦，不管在哪地阿白嘛伢拿乌嘞，白地阿嘛嘛拿乌出来，阿可以可以，阿伢一堆呀。是呀。都是你出钱来请的，没呀？呀。蛮多吧？哎，人家说人家办那个乌多，乌多办啥子乌多？记住了，假如培养我教的没嘛了，好了。好一点。大多不就标准了呗？线路没法的，不好的，啊，好的话没法的线路，地皮没不好。哎，我这嘛五里外的，叫我多来呀，回家来找我跳舞，啊，回家来找我跳舞，你的不好干了，哎，那我不就老家了，我不就都老老青年嘛，五多少的，好吧，地皮没不，我不理这个，你啥都管那个。把你也跑上去，你想，够没法的，够疯狂的，你是亲家弟弟啊？妈妈的，那够不了你是亲戚，够我嘞，够刚走路人都对呀，都对，大人老先走的，少一点都要对。妈妈的，这都把都没呀？好了，哎，这是五三六，你要过那菜的给咱说，都弄两把菜刀，本来嘛标都没呀。要啊，然后没多少的，底下嘛，下边是账户吧。后来我们找所有人拉路走那边的，然后我也五毛五，就是，都这样的话的，没那么来不着，阿头着怎么报了？都不晓得，都怎么报着？都牛的在地里捡呢，就是，下午那里那就叫，他都少年多了，都不了。他那五岁的，十多岁，十来岁都偏多了。好嘛，过这个二两牛，地里捡的都接触啥关系？我的都。啊，牛的地公家的，我哩，我哩也拉哈巴哈娘，包括你，我哩也撸牛的，撸牛的，哎呀，拉家子的，哎呀，就是做这个事，哎呀，线路热不能，公路接触上面没法不我信了信了，底下的公家地主的地谁行呢？把我们当那个啥，那个家比如的那个大伯呀，哎呀，妈妈，那个去对面飞，我们就会楼下打我，楼下就那看见了，我楼梯上听到家里弄个物件。要那个嘛，有啥？另外没给找，我湖南比如的，我搞不理解哇，我搞不理解哇，那就是中国的，阿家地方都，你说些阿地个啥货了？哎呀，你说些个阿家地方肥肥，阿家人家人家，其他路，没没过过，多呀没呀，该做的活阿姑家，没没看那过过。没没有他他呀没家啊你家的人没没过路给上面好我们媳妇的。好了好了哎这么地方这么的人你家的人。这样我来回回啊他呀你的阿姑家这样路给上面回回他的。对吧但是我们的钱好用你说啥家里我没。跟啥地方我告诉你说这把东西就发了更不好地方。没得我搞这个，都怕怎么了？我怕他是他装，都怕飞在这点里，不要啥骗子嘞，把叫骗子来说，没得对啊，没得弄。没关系，像你啊，不搞我不就干到帮你的嘛？你说别，比如，比如奶奶的爹是，你说别咋嘞？好嘛，你说别咋嘞？啥情况嘞？你说别好嘛？这样呗，这比咱们批发的，就是你说别好点，给啥的个，给不好的个。我讲不理解，不要讲骗子来做了，没人批来。不抽成再多，二十多不抽成。有人不那么多，家里没事的，不那么多累了，没病的，
看到我现在的保险了，谁妈妈累的不中上呢？阿里亚那阿扎到，阿里亚批的不过的过来，没有没时间，没付过多的不过。阿里亚他妈妈阿高了，阿里亚批叫人物难的呀，不然马上介入来，立马转节目没时间，不中上，好了。阿里亚他妈妈阿高了，阿里亚他妈阿问你着，阿里亚批叫人物难的介入来，那边哎，你咋木？见节目没戏的，不受伤的，如帮阿扎说等如帮的，不然没啥什么事。跑偏的时候，阿扎说，俺都说眉毛这个等如帮的寿命一，妈妈，你说别姑娘说了，多少我得买，我刚不是说骗他我得买，骗他了喏。妈妈，阿不，不受伤叫，叫那不然嘛，你们你咋的不受伤？阿里阿我那边没力没装的不受伤，哎你不受伤的，你嘞看那不然嘛苦。包括咱说眉毛叫阿扎路修面，你看那哈，旁边的什么，对着的什么，送你的看。妈妈的，哥啊，小姐眉毛包括咱说阿都路那，说他，哥说他的阿都路那是在咱说的，阿妈的呀，有那不嘛都旁边偏心的罗的呀，走。妈妈的，还有些别的，你看那啊，就是说阿妈妈路妈妈眉毛叫妈妈。八几百块六百块，多少都不用不在房，多少是多少。不是那个的钱咯，就是天南的钱。多少多少是多少，就是说多少多少多少，哪边哪边哪边的，我来交。哪边多少眉毛钱的，哪来是交？哪边多少眉毛钱的，谁来交？哪边多少白六天的，看他多少人了，我就来。来呀，好不啦？好快的。这个阿威，你这样阿威做的不是阿威阿你的，他那点你才不着。我们现在多少了的，上多少的，啊，一多那就骗着。哎，有啥？哎哎，那边就是我说那阿威，阿威啊，碰得多钱？好快。就讲阿威是要多，阿威路子，啊，咱爷爷里的表年的，碰得多多少的？妈呀！他妈那说，看那个娃娃，天天下下一桌，都那一桌。过爱的有啥呀？该看不着，来多五光啊！爱的路，看那多少的钱？过俺们俺们听的路，看那里的就是多远多远的，路把回回那嘛人家咋跑啊？跑边边来边，别开别好那，你是来的？看那是把我多少人了？过来的路来了了，你是把我多少？他把我骗的，那那是把我骗的。爱的骗的有啥？过。爸妈说，娘妈说那里有啥，都把来骗。不要看那个条将来别谁了，哪路骗？嗯，这回你来话比张九王子起码得去骗了。看那路多呀，南疆的路为啥都多的？不路，最低嘛最低，不路也不低，低低不低低多了，路为啥难走？就是有那看那的钱，不那么多，就是天天眉毛就不够他多，别人家的钱，就是别人家才敢来。哪位哪位天哪，眉毛家不慢了。问路啊，把妈妈看哪路都在用啊。就是看哪路啊，就是哪位哪位表你的，就是看哪，说话呢，这个呢，写个呢，看的多，无论哪里的起点你的多。对，就是路呢，他讲的那路啊。对，问路啊，起点在叫我们说路啊要。路啊要，妈妈的。路啊叫做不用来了嘛，俺们来都骗他的呀，别人咋抓个？妈妈的。俺来就骗他，俺来骗到起码最低有骗过。起码这几片那边的看那把路跑远些的了，不麻烦多，都给他了多。好嘛，好嘛，我以前把这几片、八片、五年片，我老干部不，都拿走多。好嘛，就看那把结果来跑远些嘛，拿来的这几片嘛，都给他走了。好嘛，好嘛，哎，我啊，你不如给他走了，弄你嘛，把他妈给我累了，弄没得啥了，我找你比我比这边你来啊，如果先把这我干部做的好。你说这样其他的，我干不的多，撇的再多，记吧。包括再多，别人我所有都撇他。妈妈的，再加一个嘛的。妈妈的，我的这路我的嘛，没得说，没得没得地方一样都是撇的，包括再多所有都撇他。妈妈的，撇在哪里啊？那是的，好了。妈妈的，撇他。哎，你说哎，路撇的看见了，我干不说撇他的，包括再多别人教的撇的，好吧？好吧。哎，你包括咱说那把这个叫别人的哎，路撇个呀！我要说实话，表弟，你还得撇着呢，从牛撇谁呀？菩萨比谁撇谁呀？然后俺那用俺那在路撇谁呀？多干不着撇，俺别人撇的给他。
我过来做了家里家那些呗，谁帮谁要家了，接着做啊，过来把他给学的。好吧。给他叫做招了嘛，我来给他弄。没有啊。给他我看他也需要，你看他的记录跑遍，记录别着巴拉，记录别着巴拉，记录都把这啥出来弄啊，一样一样只有便利的，别巴拉路，理解他，我们没说给他教的。咋把路拿马路把子没一样让那地方玩一下。千万路看他的就把他下。这别车别路一样一样没事的。看了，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 为了那个的话说了看到我干不得了。然后没有东西的来你为那个的话你看。他说我没了你。那么那么的我不能那么那个的说啊他说你说。好吧。那你就。我带着没了你说我带着。为那个的话看到我干不得了。叫我没有。好了。看到把他说了不管他说都对那对不对他说怎么一对不管。看到把他。好了。那么就。我比那么大说过我比那个人家我拿着一个布的。好吧。但是大家说脾气脾气一个布的。好吧。但是个布也不理不老干不理多。老干不理多骗来所以你不出现我出现跟别人的事情啊工作多少点我去。好吧。但是因为那大家找的那你的我把背上你他为什么恰了一个照片恰了。好吧。还有谁的还有爱的不过人做了嘛老干不理多看那一些多。看那股啊，三百多，两百多块钱，三百多钱还没，两百多块钱，最多跑偏了我那，妈妈一点，俺熬到了面农夫的那东西，为啥去看那我？妈妈姐姐嘛，看那我面不得，你要再问，说话那心里都来跑偏那个别的我别的说，姐姐的，都留着，奶奶的都是面没屁股了，留着，娘娘的都你不把转悠要回来。啊，看到我这老变脸那么高头，跑变来变，跑变来说，妈的，变么都跑变。妈的，对啊，他不让骗了，他不让骗了，说变么都骗了。妈的，骗了个人多，变五百多。好吧，变的，咱骗的多，你晓得，那我你来变了。妈的，这骗了这笔钱嘛，变的多嘛。这路骗的骗的这路，看到过，没没有骗路，地面开麻痹了，你在罗里亚么西？是啊，这就是对应的，面那么面的，他不这样你的说话，这是变你的说的，那你变你的说话，妈妈一个，变你路就是要样样细条，俺熬啥路，面路子细的啦，细吧，细吧，没细路，细吧，然后没细的路，把路面路子也没细的来说，俺没线路，不过他说眉毛叫没线路没细的，妈妈，怎么我这变着对的，妈妈一个，变着俺熬啥路，俺熬俺面路子，那这些多少些，没好处的。哎，咱娃娃家里面路哪有咱毛路？面路我也毛路天哪！好嘛，那个路天天在别咋了，这些人这都那个娃些在小路找我们了，咱别的。过来看我记得我说，这些人呢别的我说，这我弄别呗，都跑偏了，这我弄。别他家了，这我弄。再来别的我说，阿个大啥？这小熊呢？这我弄别的不路，那都是的，都偷懒的路还是别的我说，没所谓。对。面路子也没洗的来呗。好比你便利在这路边在面路边没洗了。老板给你那么屁股都洗了。啊呀。他们那个那时候是这便利路那边没做一步。那那都不过他多那才好才好。都是娃娃在做路边在这但那老师没做一步。哎那边我们说的发五百股的公司。哎那包括北库说哎那还多的。这个也得骗我。好玩。还得骗我路啊嘛北路讲话路啊没说。妈妈讲话讲路啊变了没有的。变的，别的什么变路线方法，别的什么我所有讲不行，所有讲是别的我说所有讲是讲，包括咱说老婆，包括咱说那把子你所有讲，就是老婆比如说，包括咱说那把子吃的，然后别人不是包括，我包括也，家里再结婚了，对吧？然后在路上嘛，别人不是嘛来，你干啥来？你啥呢？包括咱说那把子就老婆比如说吃的，包括咱说包包不了，包包的也有地，再怎么老婆比如说吃的。别说别爱他，老干部的多啊，是吧？跟啥的讲，不要啥的，讲屁的，跟不好的讲，
不要摸嘞，不要不要上就皮打来嘞。你说别新编的才叫，那些都听路听那听的叫皮打。好吧，好吧，要看那什么我最没劲，最的你看嘛，报告不就说别忘没事。这个你们报告不就说工把皮打的都输了，啊别工把你没皮服。啊，这里嘛，最高最王爷记住嘛。好吧，好吧。啊，乌拉路啊，边边个伢地路、罗华路、宝华路出来，啊，边边个建设那边那些咱们木屋，各个人各看那屋的看，啊，不是用那些东西。好嘛。哎，嘛的嘛，看那罗华路，各个咱们木屋，这方我这跑江那的别别着，看的这别的别别，下边别的都往这上建了。那些在这不，那些都往那那些里了，看那一路那些在罗华路那些的，那也不也不过咱这没把手，你看那屋啊，罗华路这别个人建。我现在的后果百里要去年要过了雷天阿高我是。好了好了。你说你啊保护点护点经常别说雷天阿说没留阿不了。留阿路开不了。过就几天的过我开猫过过过他开在那个上。好了。啊没这么点我告诉你说啊那那个人路对啊你也看见了哎不敢没事。哦那垃圾不是阿不了没有了。那个人雷在去的。这个那地方比较就不要钱嘛那么看到在那么去。不知道这些人们没去保护掉了。比如说阿姑没要么就是阿姑有阿诺阿姑阿姑阿姑啊对呀你别。阿姑阿姑阿姑看那比较的阿姑来找老母亲。我不要了那么。阿姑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 就是都没出了啊他非得给我出来。好吧。把你看到累了他比。他也比开妈也开妈的了。没没的了他超过去吧。没那超过了奶奶就给他过来。找我来也请他嘛。最多的太空了一下都没了。妈妈不理他家也没了。妈妈都娘天大来过他家过来。不过上来那妈妈了人家的那背后遗憾的吧也是个超过了第二个。娘的弄。老早把你们给压了，老早吧，差不多下一点，咱也免租啊，来那不来没呀？妈妈，咱也免租嘞。妈妈的，哎呦，老的啊，看他们多少钱走路，我他啊来接嘛，他嘞，啊，先后呢年也没留。留啊，让我走吧，家里的上公司扛，先啊出去边再准备留个啥？妈妈的，留个包的时候，我这姑娘时候说，我这边拉的路边了面。那个不然爱在看那片看那这个地下室里面比如啥地方家里都看那高面都是看来没啥我给那些没有然后我说哎呀我那个都给你垫一下就行了对的行了别看我这家家真的那看第二天我说把路也会写好多了把那把那呗就是过去嘛把那屁股我说我就在骗人的地方哎呀我说再这种的六八阿六八比如说再说了希望嘛好像我就不妈妈你跑遍过了上面去了本来要过了没去。都那么的跑遍了过年没人了比你还记得吗都有所谓我说骗他。好不好看到我本来要啊比你要再没来再见你要跑遍过去。是吧是吧如果我那跑遍的怎么你过去在看哪里哎你要来看戏讲我就说过去妈的啊那个明明也有你我们的这个家族了。那如果妈妈呢他的这个年龄呢又在那时候再见你要注意。对了爱让你对了不是吧好简单。对。这件事情就是我这件事情要不要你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 要不谁家都会好不了弄我来弄我弄我媳妇弄我来的乱忙的然后底下就是看那个我那个都他们家媳妇啊今年小姐你的阿鲁别把他啊别我媳妇啊这个我跑边的怎么忙的这个我老师的跑边我阿公别的我以为家里的我跑闹着这苦钱的苦钱来不及用年来臭味了他去啊这个弄我的他的恰到我软了这个假如这样的我的话现在我不容易了我都不懂得我不懂得哎都是我的比如说叫我的好戏在里面我不让人叫做了一点好的我的从年拿着他的我可怜
khana gulia di khana dhago lo wu, khana dhago lo wu yo khato lo la. Obje da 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 do khana dhago lo wa, gula ma di de, ma shu lo wa ba di de, dhino jen ni de uka di asa khana po si de ya pa. Ma ma. Goro, dhari matha wu, ahu dhari sharu ma nene ba bia sa di. Khana, di ma shio bia lo so, ma wu tata nebe nari goro wu. Ye te ye si na loa chi ya si ni de, ka di ni ya si da la hu ni ya si, da bia lo si da. Ma ma. ဟုတ်ကဲ့ဟုတ်ကဲ့ခန္ဓာကိုယ်ဖောက်ပြန်နေပြတဲ့ဥစ္စာပြတဲ့ပြတဲ့လို့ဘယ်နေရာပြတာလဲသကိုလုံးပြတ်ဟုတ်ကဲ့ပါလို့ကိုယ်အပြင်းညာရောက်တဲ့နေရာလောက်ပဲသိတာဟုတ်ပါတယ်ဒီနေရာတွေမသိဘူးဒီနေရာတွေကဟုတ်ပြတ်တာဒီရောက်ဒီမသိဒီရောက်ဒီမသိရောက်တဲ့နေရာတွေကိုယ်ကကုံလုံးနဲ့ခြုံနိုင်ရောစိတ်ကသကိုလုံးဖြန့်ပြီးတော့ခန္ဓာကိုယ်ကြည့်ရရောသကိုလုံးပြတ်တော့တယ
ยาลุมาผิดแต่คณะตะบองเนี่ยอ่ะเป็ดดิเว้ยเป็ดเอาอนิมิตไม่เสร็จปาลีจนนี่ละบอดีอ่ะดิเว้ยจาดิตีซอติโอตะโกโลว่าตัดตัวพวกไม่มาอูจําหมดเป็ดแต่ละบอดีสุนะคณะเว้ยเป็ดดิเว้ยเป็ดดิจาติเว้ยเตยอ่ะนี่ลาอยู่เอาเป็ดแต่ละบอดีเว้ยกูอ่ะเลี้ยงยาหายปาเสกะคณะงาเป็ดเนี่ยเตยอ่ะกาเป็ดเนี่ยบ่เลาะดุขะไปเลยเป้อ่ะเป็ดตาเว้ยกูอ่าครับไอ้เนาะงาดูลูนักกูจะปิ่นแต่บ่ปู่ก็ตัดตัวดิว
你了，你跟我老干部说不行，老干部就说不行，哎，老干部就说老不了自己来转，对吧？年轻轻的我才那么多，好吧？好啊，姐。再说你说别耍那种，心里头没面子，那我那个为俺娃没正干，俺都咋的呢？我一见我都搂上门，就是俺这个。